ကကြားဖြန့်လို့ဟာမျိုးမြန်မာနိုင်ငံမှာလာပြီးတော့တရုတ်တွေလာပြီးတော့မြန်မာနိုင်ငံတွေကနေကြားဖြန့်တရုတ်တွေမြန်မာနိုင်ငံမြေတွေလာအသုံးချတယ်မြန်မာမြေတွေမှာလာပြီးကြားဖြန့်လုပ်စားတော့ဟာကြားဖြန့်နေကိုဖမ်းမပေးရအောင်လို့ဆိုမြန်မာအစိုးရ level ညစ်သူညစ်တယ်အခုမြန်မာနိုင်ငံထဲမှာတရုတ်တွေလာပြီးအဲ့လိုမြေချသတ္တူလာတူးတယ်တရားဝင်လာမဝင်လာတော့ကျွန်တော်မသိဘူးဟုတ်တော့အဲ့လိုတူးတဲ့ကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့က level ပြန်ညစ်မယ်ဆိုရင်ခင်ဗျားတို့လက်ခံပါခင်ဗျားတို့နိုင်ငံကြီးလို့ဆိုပြီးကျွန်တော်တို့ပါလေခင်ဗျားတို့ကနိုင်ငံကြီးလို့အင်အားကြီးလို့ငါတို့အမေရိကန်နဲ့တော့ပြိုင်နေတဲ့နိုင်ငံငါတို့ကမင်းတို့မြန်မာနိုင်ငံတော့ခြေပြလို့ရရဆိုပြီးကျွန်တော်တို့မလေးမသားလောက်တာကျွန်တော်ယူလိမ့်မိတာနော်စဉ်းစားကြည့်လိုက်ခင်ဗျားတို့မလေးမသားလောက်တာဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့မနေ့ကပေါ့နော်ပန်ဝါမှမြေရှားသတ္တုတူပေါ်ရေးလောက်ွက်ပြိုကြပြီးတော့တရုတ်နိုင်ငံသားပါဝင်လောက်သား၅ဦးအာဒီတေဆုံးဆိုတဲ့တဲ့င်းနဲ့ပတ်သက်ပြီးတော့ဗောနော်အခုကြုံမျိုးမင်းကစပြီးတော့ထွက်လာပြီဗောနော်အဲဒီတော့ကတရုတ်တွေကဒီလိုမျိုးတူးလိုက်တာဘယ်သူမှလည်းမသိလိုက်ဗောနော်အခုချိန်မှာသူတို့ဘယ်လိုမျိုးပေးထားလဲဆိုတာတပီသူတက်တော်တော်စိတ်ဝင်စားရဗောနော်အဲ့ဒီပုံမှာသူတို့ပြန်လဲပြီးတော့ခြေပါထားတဲ့ဗီဒီယိုဖိုင်ရဲ့နောက်ထပ်ကျွန်တော်တို့တခြားဗီဒီယိုဖိုင်တွေကြည့်အောင်ဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဒီသတင်းစုံလေးတစ်ပုဒ်ကိုသွားပြီးမှ reaction စလုပ်ကြည့်လောက်နော်မင်္ဂလာပါရှင်ဆက်ပေးမှာကတော့ဝေလဲတဲ့မန်နီချင်ကြတွေကိုအရေးယူလိုက်တယ်။မန်နီချင်ကြတွေစအရေးယူပြီနော်။နောက်စကအနေနဲ့ဖီစီစမတန်တက်ပြီးဒေါ်လာဈေးအပါဝင်နိုင်ငံတကာဝေလဲနှုန်းမှာမြန်မာငွေဈေးထိုးကျနေချိန်မှာပဲဝေလဲတဲ့မန်နီချင်ကြတွေကိုဖန်စီအရေးယူလိုက်ပါတယ်။နိုင်ငံတော်တည်ငြိမ်ရေးနဲ့တရားဥပဒေစိုးမိုးရေးအတွက်မိသမလောဘသားများအနေနဲ့နိုင်ငံတော်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုအနောက်အရှေ့အဟံသားဖြစ်စေရန်ရည်ရွယ်လှုံ့ဆော်နေတာကိုနိုင်ငံမှုဆိုတဲ့ခေါင်းစဉ်တက်ပြီးဆောင်ရွက်တဲ့ဒီဖန်စီမှုမှာတရားခံလို့ဆွဆဲခံရသူ14ဦးတွေက12ဦးကိုပုံနဲ့တကွထုတ်ပြန်ခဲ့ပါတယ်။ခပ်ပြေးတိတ်ဆောင်နေသူ12ဦးတိရှိတယ်လို့လည်းသတင်းထုတ်ပြန်ထားပါတယ်။လက်တလုံးဖန်စီခံရသူတွေကထုတ်ပြန်ထားခြင်းခံရသူတွေကတော့1ဥပညော့ပါဖက်အတွင်းမန်နီချင်ရ2ဥဝနာတို့တမဝါမန်နီချင်ရ3ဥတက်နောင်ဝင်ခရမ်းသုံးဘွားစီတိုင်း4ဥလာမင်း5ဥသမန်ခချက်6တင်ကိုဥခကျွန်းကောဥဒန်ထွာ7ဥရဲကိုခဝေမင်းခကိုဥရဲမင်းအောင်10ဒေါ်ဤကျော်ခမတ်ဝါ11ဥတင်ကျော်ကျော်ခအာနိုးတို့ဖြစ်ပါတယ်။တကယ်တမ်းကတော့ငွေလဲလုပ်ငန်းဆောင်ရွက်နေတဲ့သူတွေကြောင့်မြမငွေတန်ဖိုးပြဆင်းနေတာမဟုတ်ပဲ NASA ကရဲ့နိုင်ငံခြားငွေစီးကျက်တဲ့စနစ်အလွဲတွေကြောင့်ပို့ပုံတင်ဖို့မှုအစမတန်ရိုးနေပြီးသင်းကုန်များနေတာကြောင့်ရောနာဆာကအနေနဲ့လေဆာကုန်သွယ်ရေး80ရာခိုင်နှုန်းလောက်ကိုစွန့်လွတ်ခဲ့ရတာရောကြောင့်ပါ။ကျငွေတန်မှုအစမတန်ကျဆင်းနေခဲ့တာဖြစ်ပါတယ်။ငွေလဲတဲ့မန်နီချင်ကြတွေကိုဖန်ဆီးတာဟာကျငွေတန်မှုပြန်လည်မြင့်တက်ဖို့ထိရောက်တဲ့လုံဆောင်ချက်မဟုတ်ပဲမောင်ဖုံငွေလဲလုပ်ငန်းအောက်ကအောင်ပံ့ပိုးသလိုဖြစ်နေတယ်လို့ပြောဆိုနေကြပါတယ်။ဒီလိုဖန်ဆီးမှုဟာနာဆာကရဲ့မယောင်ယောင်စီလူရဲ့လုပ်ရဖြစ်တယ်လို့သုံးသပ်ထိကြလိုက်ရပါတယ်ရှင်။ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်ဒီကိုစီပေါ့နော်ကိုစီဘာကြီးလုံနေတစ်ချက်လောက်ကြည့်လာအောင်နော်ကိုစီရဲ့လှုပ်ဆောင်မှုတွေပေါ့နော်လေးစားတော့အဖြစ်ဒီဗီဒီယိုလေးတင်ပြရဖြစ်ပါတယ်နော်ပြပါမယ်ဒီနေ့ထောက်ဖို့လို့နော်ဒါတော့ဒီခေါက်ကတော့ကျွန်တော်မလိုက်ဝမ်းနိုင်ဘူးနော်ဒီကကျွန်တော်တို့ကားတွေဆင်းသွားမယ်အဲ့ဒီရိတ်ခါဘာတွေတင်လဲဆိုတော့ကျွန်တော်ပြမယ်နော်ကဲဒီမှာရိတ်ခါတွေပါသူချင်းနေပဲနော်ကဲဒီမှာနော်လဲတာမဟုတ်နော်ဒါရဲဘော်တွေအတွက်ချပေးမှဖြစ်ပါတယ်ကဲရဲဘော်တွေအတွက်တဲ့6က5ကီလို6 5ကီလိုနော်5ကီလိုပဲပေးမှာလားခင်ဗျာဟုတ်ရပါဆက်ရလေးအားဟုတ်ကဲ့6ဆိုရအတူကြီးတိုင်းပဲငါတက်တဲ့နေ့ကကြီးငါတို့တယ်မယ်လာပေးငွေဒီ6ကကီလိုနဲ့မှာငွေဒီ6တအိတ်ကြီးငွေဒီ6တွေလိုအပ်တယ်နော်ကျွန်တော်တို့ဟုတ်ပါငွေဒီချိုက်ကြတယ်တို့ဒီမှာငွေဒီ6တွေလိုအပ်တယ်ငါတက်တာ900တော့ထဲငါတက်တာ900တယ်ဗလာကြီးနေရเออตะจ้าบะนะกี่โลจิเออตะซ่าชะมั้ยพี่ SC ชะ C C 3พาชะเกเนาะพี่ดูดิเนี่ยตูดั้มหมู่เนี่ยก็อ้ายเสียอยู่เนาะมันแน่น่ะหมอก็แล้วมันนี่อ่ะตรุมาเลยจ้ะดีกาแฟนี้ก็ชื่อแกแต่มายึกขาดิอสงมั้ยเนาะถ้าตะคู่มาปะสันน่ะไปเวทาราไม่ชื่ออูอะหมาผีตูหลู่ท่าได้ยึกขาดิอีเว้ยနော်ဘယ်ရောက်ကပေါ်နေကိုစပ်ပေါက်ထားတဲ့ခွေးတွေလလဟောင်းနေတာကြည်တဲ့အဲ့ဒီရိတ်ခါတွေအားလုံးကကျွန်တော်တို့ဝယ်ထားတာတွေတခုမှမရှိပါဘူး။ထိုင်းရောက်မိဘပြည်သူတွေလှူထားတဲ့ရိတ်ခါတွေကိုကျွန်တော်လိုက်စုပြီးတော့တိုင်ရင်တက်ဖွဲ့တွေချပေးတာပါ။နော်။သူတို့ကလည်းစလူတွေကပြောတယ်ခွေးစာမပါဘူးတဲ့နော်။ဒါခွေးစာမပါတဲ့လူစားဖို့ရိတ်ခါတွေ။ဒီမှာခွေးစာမပါတဲ့လူစားဖို့ရိတ်ခါတွေ။ငါပြီးတဲ့ပုံစံရပါသွားပြီလား။ပါသွားပြီနော်။
ငါပြီးတပြီးမမချမ်းအေးမမလောပါကဖို့ဘတ်ကြာစံလေးဒါကလက်ဖက်6ဒီဒါလက်ဖက်6ကဖုံးဖုံးတူထားတာကဲဒီမှာကြည့်ရဖုံးစုထားတာဒီအကြီးအတင်မကိုဖုံးဖုံးတူထားဖျောင်းနိုင်တယ်မကြည့်စမ်းရဲဘော်ကြီးတော့မှထုံးတော့ဒါဖျောင်းနိုင်နေပဲနော် RPG တို့မထင်နိုင်နဲ့ဖျောင်းနိုင်တယ်နည်းတယ်ဖျောင်းနိုင်လားနော်နံပါတ်ငပြာရေဘူးဒေး6ဘူးကဲဒါမှကြည့်တယ်စိတ်ကွက်စရာနော်ဒါပြီးသူတွေကလုံးဝသွေးမေးသေးဘူးနော်မလှူဒန်းတဲ့ဟာလေလဲတာမဟုတ်ဘူးတက်ဖို့တော့မကြည့်ဖုံဖုံလှူဒန်းဖျောင်းနိုင်ကြီးရဲ့စပါတော့ကြည့်ပါဦးငါတို့တောက်ပြီးနေတယ်အားလုံး55ကီလိုစံ60ဒါဒီဘက်ကတော့အဝိဇ္ဇာအတစ်တွေကျွန်တော်စစ်ဖေးရှောင်ပြီးတော့ခွဲလှူနေတာပေါ့နော်စစ်ဖေးရှောင်တွေ့လဲပါနော်ဒီဘက်ကရိတ်ခါတွေပါအခုကျွန်တော်တို့ဒီဂူရောင်ထဲမှာတွေ့တဲ့ရိတ်ခါအားလုံးကလေပတ်စံနဲ့ပေးဝေထားတာတခုမှမရှိဘူးတီတူတွေလှူထားတဲ့ပစ္စည်းတွေကြီးပဲနော်လှူတယ်ဆိုတော့ရွာထဲကိုစစ်ကြောင်းထိုးပြီးတော့နော်စစ်ခွေးတွေကိုတောင်းထားတဲ့ပစ္စည်းမဟုတ်ဘူးနော်ထိုင်းနိုင်ငံမှာတူအလုပ်ရုံမှာတူတို့လုပ်နေတဲ့လူတွေကိုစီရေရိတ်ခါလှူခြင်းလို့လာယူပါလို့အတင်းခေါ်ပြီးလှူတဲ့လူတွေရှိရပစ္စည်းတွေတန်ဖိုးချင်းအဲ့လိုကွာတယ်ကဲဒါမှနော်စိတ်ပါစရာရှိတယ်55ကီလိုအဲ့40အဲ့ဆိုစာအဲ့60ပြည့်ပြီအားလုံးပါကဲဒါကတော့ကိုစီတို့ထိုင်းနိုင်ငံမှာပေါ့နော်ဒီတော်လိုင်းဖွဲ့တွေထောက်ဖို့လုပ်နေတဲ့ဒီပစ္စည်းတွေဖြစ်ပါတယ်เนาะအဲ့တော့ဒီဗီဒီယိုလေးတင်ပြရခြင်းအကြောင်းရတာပေါ့နော်ဒီပီသူတွေကတွေးမေးသေးဘူးပေါ့နော်ဒီမှာခုချိန်ဒီထောက်ဖို့နေကြတော့ပေါ့နော်ထိုင်းနိုင်ငံကတော့တကယ်ပဲလေးစားစရာကောင်းပါတယ်เนาะလဲတာမဟုတ်ဘူးဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်သတင်းတစ်ပုဒ်ကိုသွားကြည့်လိုက်အောင်အဲ့ဒါပါဆိုကျွန်တော်ပြောထားတဲ့သတင်းပေါ့နော်ဒီသတင်းကမနေ့ကတက်လာတဲ့ဟာပေါ့နော်ပန်ဝါမမီရှာတတ်တူတူဖို့ရေလောက်ွက်ပြူကြပြီးတရုတ်နိုင်ငံသားပေါ်ရင်လောက်သား9ဦးတေဆုံးဆိုတဲ့တင်ပေါ့နော်အဲ့တော့ဘလို့ဖြစ်လဲဆိုတော့ဒီမှာဒီမိုးတဲတန်ဆောင်ရပြီးတော့မီရှာတတ်တူတူဖို့နေတဲ့အချိန်မှာပြူကြိုက်မှဖြစ်သွားတဲ့ဖြစ်စဉ်ပေါ့နော်အဲ့တော့ဒီတရုတ်တွေကိုဘယ်သူတွေကဝင်ခွင့်ပေးတာလဲဘယ်သူတွေကလောက်ကန်ခွင့်ပေးတာလဲဆိုတော့ဝေဖန်နေကြတယ်ပေါ့နော်အဲ့တော့ဒီအကြောင်းကိုဒီကြုံပြီးဘလို့ခြေပြားခြေဖားတားလဲဆိုတာကိုကျွန်တော်တစ်ချက်တော့ကြည့်လောက်နော်နောက်တစ်ခုကဒီနေ့ကျွန်တော်တို့ဒီပြောရမယ့်တင်ကတော့ပန်ဝါဘက်မှာမီရှာပေါ့နော်ပန်ဝါမှာမြေရှားတွေးနဲ့မြေပြိုကြလို့လူတွေတေကုန်နဲ့ဖြစ်စဉ်ဘောနော်ဒီနေ့တော့မဟုတ်ဖြစ်တာမနေ့ကဖြစ်တာဒါပေမဲ့ကျွန်တော်ဒီနေ့ဆိုတာဒီနေ့မှကျွန်တော်သိရလို့ပြောတာဘွဲ့လည်းပြောတာပါဒီနေ့မှကျွန်တော်သိရလို့ဒီနေ့လို့ကျွန်တော်ပြောတာအဲ့တော့မနေ့ကပန်ဝါဘက်မှာဖြစ်သွားတဲ့ဖြစ်စဉ်အတော်တော်လေးတော့ဟိုစိတ်ဝင်စားဖို့ကောင်းတယ်မြေရှားတွေးတဲ့ကိစ္စကလည်းခင်ဗျားတို့အားလုံးသိပြီးသားကိစ္စမြေရှားတွေးတယ်ဆိုတာမြေရှားကလည်းပြောရင်ဗျာမြေရှားကလည်းမြန်မာနိုင်ငံမှာဥပဒေတရားဥပဒေရဥပဒေရတရားဝင်တူးလာလားမတူးလာလားဆိုတော့ဘူးရည်မကြည့်ရဘူးအစိုးရကလည်းအဲ့ဒါကိုရှင်းရှင်းလင်းလင်းမဖြေနိုင်ဘူးဘောနော်ဆိုတော့ထားပါတော့ကချင်ပြည်နယ်ချီဖွေမြို့နယ်ပန်ဝါဒေသမှာရှိတဲ့အမှတ်3လို့အမည်ရတဲ့လောက်ွက်အဲ့လောက်ွက်မှာတရှိမြေရှားတက်တူဖို့လည်းမြတ်သုံးဆိုလောက်ွက်မှာနော်ဂျုံလာ၄ရက်နေမနေ့ကမနေ့ပိုင်းလောက်ကစောစောမနေ့ပိုင်းပေါ့နော်မနေ့စောတားတော့မစောပါဘူးနော်ဟိုအဲ့မှာမနေ့ပိုင်းမှာဒီမြေရှားလောက်ွက်တူးတဲ့တောင်းကနေရောသူပြောကြသွားပြီအဲ့နားမှာရှိနေလူ20ကျော်ရှိတယ်တရုတ်နိုင်ငံသားပါတယ်လို့ပြောသိရတယ်အဲ့တရုတ်နိုင်ငံသားပါအပါအဝင်လူ20ကျော်ရောဆိုမြေကြမြေရှားပြူတယ်ပေါ့ပြီပါပါပျောက်သွားတယ်ပျောက်သွားပြီးတော့ဒီနေ့9ရက်နေ့ထိရှာနေပြီမဲ့မရတော့မြေတကားလည်းပြုတ်ပြီးသားဖြစ်သွားကြလားမသိဘူးနော်အဲ့တော့လူ20ကျော်ပေါ့နော်အဲ့20ကျော်20ပတ်ချာလေးကိုပြောလို့ရတယ်အစလူတွေပြောတာ25ရောက်အိမ်နာမှာရှိတယ်လို့ပြောခဲ့တယ်ဒါပေမဲ့ဘယ်သူမှအဲ့လောက်ကြီးတိကျမပြောနိုင်တော့ဘူးဒီလေမြုပ်သွားတာဘာမှမသိတော့ဆိုတော့20တော့ပတ်ချာလေးပေါ့နော်အဲ့လောက်ရှိတယ်ပေါ့နော်အဲ့တော့အဲ့ထက်မှာတရုတ်နိုင်ငံသားလည်း3-4ဦးလောက်ပါတယ်လို့ကျန်နေခံမင်းကြတယ်ဒါပေမဲ့အဲ့မှာတေဆုံးတဲ့အလောင်းတွေဆွတ်ထုတ်တာတော့တရုတ်နိုင်ငံသားအလောင်း1000ရတယ်ကျန်တဲ့လူအလောင်း1000ရတယ်ကျန်တော့ဘယ်လောက်ရှာနေလုံးရှာနေလုံးမတူဘူးပေါ့နော်ဆိုတော့မီရှာတတူသူ့ဖော်ရေးနဲ့ဒါတေဆုံးသွားတာပေါ့ဒီနေရာဘယ်သူနေရာလဲဆိုတော့ဥစခုံတရင်ရဲ့ဒီသူစစ်တီထိန်းချုပ်ထားတဲ့နေမြေဒေသလို့လည်းသိရတယ်အဲ့တော့ဟို KIA နဲ့လည်းညင်ပွားနေတဲ့နေရာတွေပေါ့ KIA နဲ့လည်းထိတိုက်တွေ့ခဏခဏတွေ့နေနေရာတွေလည်းပြောတယ်ဆိုတော့အဲ့ဒီနေရာမှာအဲ့လိုမြေရှားတပ်တို့ဘာပဲနဲ့ပြိုကျပြီးတော့နောက်ဆုံးမှာခုနလူတွေတေဆုံးမှုပျောက်ချမှုတွေဖြစ်သွားတဲ့အတွက်တရုတ်နိုင်ငံကတော့ပို့ဝင်ပြောရတော့အသေးအတန်ပြူးပြူးပြဲနေတော့သူ့နိုင်ငံသားတေဆုံးမှုတော့ပြူးပြူးပြဲတော့ဒါလိုက်မှာသိကြတယ်တရုတ်ကတော့ကျွန်တော်ဒီကိစ္စနဲ့ပတ်သက်ရင်အစိုးရကိုကျွန်တော်ဟိုအစိုးရဘက်ကပို့မော်နေရှင်းရှင်းလင်းမထုတ်ပြန်လို့ပါကျွန်တော်မသိတာပေါ့နော်ကဲတော့မသူတို့မသိလို့မရဘူးလေနော်အဲ့တော့ဒါတော့ဘလို့ဆက်ဖြစ်မလဲဆိုကြည့်ရပါတော့ခုတရုတ်နိုင်ငံသားတည်တယ်ဆိုတော့သတင်းတွေထွက်လာတာပေါ့နော်ဒါမှမဟုတ်ဆိုဒီမီရှာတဘလူတွေသူ့နေမှာတည်လိုက်မှာမဟုတ်ဘူးပြည်သူတွေကအခုကဒီသတင်းတွေထွက်လာတဲ့ခါကျတော့သူတို့လည်းရှင်းရတော့တာပေါ့နော်ကဲဘလို့မျိုးဆက်ပြီးတော့ပြောင်းလဲပြောင်းစားလို့မလဲကြည့်ရအောင်ကျွန်တော်မြန်မာနိုင်ငံမှာအဲ့ဒီပန်ဝါဒေသမှာမီရှာတတူတူဖို့မှုကိုအစိုးရကတရုတ်နိုင်ငံသားတွေစီလက်ထဲကိုတရားဝင်တကယ်ခွင့်ပြုပေးထားတာလားဆိုကျွန်တော်လည်းသိချင်ပြီတကယ်လို့ပေးထားတာမဟုတ်ဘူးဆိုရင်ဒီကောင်တရုတ်နိုင်ငံသားတွေတရားဝင်လာခိုးတူတာပေးထားဟုတ်တယ်ဆိုရင်တော့ဒါရှင်းရှင်းပြောရင်ပေးထားဟုတ်တယ်ဆိုရင်တော့တရားဝင်ဖြစ်တယ်တရားဝင်ဖြစ်တယ်ဆိုရင်အဲ့ဒီမြေရှားတပ်တူပုံမှုကနေမြန်မာနိုင်ငံကတကယ်ပဲအကျိုးမြတ်ခွင့်လမ်းတွေရခဲ့ပါသလားလို့ကျွန်တော်ကမေးရမှာဖြစ်တယ်။ဘာကြောင့်ကျွန်တော်အဲ့လိုမေးတယ်လဲလို့ဆိုရင်နော်ဘာကြောင့်မေးလဲလို့ဆိုရင်ပြီးခဲ့တဲ့2023အတွင်းမှာမြန်မာနိုင်ငံကတရုတ်ကို
နေရှားတပ်တုတင်ပို့မှုကနေအမေရိကန်ဒေါ်လာတန်းထောက်လေးက 1.4 ဘီလီယံပေါ့နော်အဲ့လိုပမာဏလောက်ပမာဏလောက်ရှိခဲ့တယ်တဲ့ဆိုပြီးတော့တရုတ်နိုင်ငံအကောက်ခွန်ဌာနကိုကူကားပြီးတော့ဒီဟိုတခြားဒီဘာကလဲစောင့်ကြည့်ရဖွယ် Global Witness လို့ဖွယ်ရတယ်စာပြီးတော့လိုက်ပြီးလေ့လာနေတာလေ့လာပြီးတော့သုံးသပ်ပြီးတော့ထုတ်ပြန်တာတွေ့ရတယ်ဆိုတော့ဒီမြေရှားတပ်တုကနေမြန်မာအစိုးရကတကယ်ပဲအကျိုးမြတ်ရရှိခဲ့ပါသလားဆိုတော့မေးတာဆိုတော့တကယ်ပဲရရှိခဲ့တယ်ဆိုရင်တော့ဒါရရှိတယ်ဆိုကောင်းပါတယ်ဒါပေမဲ့အဲ့တူဖော်မှုတွေအကုန်လုံးကတကယ်ပဲကျွန်တော်တို့နိုင်ငံရဲ့အဲဘယ်လိုခေါ်မလဲအကျိုးရှိတဲ့တူဖော်မှုအကျိုးရှိတဲ့တူဖော်မှုနောက်တစ်ခုကဟိုဗာလဲဆိုတော့ပြထားတဲ့ကိန်းကနေတဲ့နောက်ကမှမြုပ်နေတဲ့ဟာတွေက hidden agenda တွေကပိုများသလားမများသလားစသဖြင့်ဒါတွေကကျွန်တော်တို့စိတ်ဝင်စားပါတယ်မနိုင်ပြောတယ်စိတ်ဝင်စားပါတယ်နိုင်ငံသားတယောက်အနေနဲ့ကိုယ်နိုင်ငံရဲ့ပိုင်တဲ့နေမြေတွေကရှားပါတတ်ထုတွေကိုတရုတ်နိုင်ငံကလူတွေကဈေးပေါ်ပေါ်နဲ့အများယူသွားတာလားပေါ်ပေါ်လောလောနဲ့ဟိုငပိဟိုဗာလဲငပိတဲ့ငချင်းလေးကျုံကျွန်တော်တို့ကတခါတည်းဟိုပြောမှဆိုရင်ညာဟိုဟိုလမ်းမေးစည်းတယ်ပြင်းစုပြီးပြီးတော့ထွက်သွားတာလားအဲ့လိုကဲနော်ခုမှသာမသိတယ်လို့လုပ်နေနော်ဒါလည်းကြာနေပြီနော်ဆိုရင်တော့ကျွန်တော်တို့ကတရားမျှတမှုဆိုတာမိကုန်ထွက်အောင်ဖြစ်တယ်တရားမျှတတကယ်လို့အဲ့ဒီတတ်ထုတ်ဖို့မှုကတရားမဝင်ဘူးတရားမဝင်ဘူးဆိုရင်အစိုးရအနေနဲ့တရားမဝင်ဘူးဆိုရင်တရားမဝင်ကြောင့်တရားဝင်ကြေညာဖို့လိုဒီတတ်ထုတ်ဖို့မှုကတရားမဝင်ဘူးခွင့်မပြုဘူးခွင့်ပြုပဲတူဖို့တရားဖြစ်တယ်မင်းတို့ကတခိုးတွေသာဖြစ်တယ်တရားမဝင်တခိုးတွေသာဖြစ်တယ်မင်းတို့တိရွေတွေသာတခိုးတွေအဲ့တူးနေကောင်တွေသာတခိုးတွေသာမင်းတို့တခိုးတွေသာဖြစ်တယ်တရားဝင်ကြေညာဖို့လိုက်ရနော်ကျညာပြလိုက်ပြီးတော့မင်းတို့တခိုးတွေနေနဲ့မြန်မာနိုင်ငံနဲ့ထွက်သွားဖို့လိုတယ်မင်းတို့တေဆုံမှုတွေငါတို့တာဝန်ယူစာမလိုဘူးမင်းတို့ထိခဲ့မှုတွေငါတို့တာဝန်ယူစာမလိုဘူးမင်းတို့ကိစ္စမင်းတို့ရှင်းကြပြီးတော့တခိုးတွေတာဝန်တခိုးတွေကိုငါပေါင်းတာတာဝန်ယူစာမလိုဘူးလို့ပြောဖို့လိုတယ်နော်ဒါကကျွန်တော်ရှင်းရှင်းလေးပြောတာအဲ့တော့ပြီးတော့နောက်တစ်ခါတရုတ်နိုင်ငံဘက်ကဘက်ကိုပြောချင်တယ်ရှင်တရုတ်နိုင်ငံဘက်ကတရုတ်တန်ရုံလို့ပြောလို့လဲနားထောင်ရဲသိလာတယ်လို့ကြားပါတယ်ဒါဆိုတရုတ်စစ်သားမှုတယောက်ပါကျွန်တော်လက်ဆောင်နေကမှာခင်ဗျားတို့လည်းကျွန်တော်ကြည့်ပါတယ်လို့ပြောလို့ကျွန်တော်လည်းတစ်ခါလေးတက်ပြောပါခင်ဗျားတို့လည်းဆက်နားထောင်ပါအဲ့တော့ခင်ဗျားတို့တရုတ်ကကြားဖြန့်လို့ဟာမျိုးမြန်မာနိုင်ငံမှာလာပြီးတော့တရုတ်တွေလာပြီးတော့မြန်မာနိုင်ငံထဲကနေကြားဖြန့်တရုတ်တွေမြန်မာနိုင်ငံမြေတွေလာအသုံးချတယ်မြန်မာမြေထဲမှာလာပြီးကြားဖြန့်လုပ်စားတော့ကကြားဖြန့်တွေကိုဖမ်းမပေးရအောင်လို့ဆိုမြန်မာအစိုးရကလည်းပဲညစ်တယ်လို့ညစ်တယ်အခုမြန်မာနိုင်ငံထဲမှာတရုတ်တွေလာပြီးအဲ့လိုမြေရှားတပ်တွေလာတူးတယ်တရားဝင်လာမဝင်လာတော့ကျွန်တော်မသိဘူးဟုတ်တော့အဲ့လိုတူးတဲ့ကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့ကလည်းပဲညစ်မယ်ဆိုရင်ခင်ဗျားတို့လက်ခံပါခင်ဗျားတို့နိုင်ငံကြီးလို့ဆိုပြီးကျွန်တော်တို့ဗါလဲခင်ဗျားတို့ကနိုင်ငံကြီးလို့အင်အားကြီးလို့ငါတို့ကအမေရိကန်နဲ့တော့ပြိုင်နေတဲ့နိုင်ငံငါတို့ကမင်းတို့မြန်မာနိုင်ငံတော့ခြေပြုတ်လိုက်ရတယ်ဆိုပြီးကျွန်တော်တို့မလေးမသားလို့တာကျွန်တော်ယူလိမ့်မိတာနော်စဉ်းစားကြည့်လိုက်ခင်ဗျားတို့မလေးမသားလို့တာအဲ့တော့ဒီကိစ္စမျိုးကကျွန်တော်တို့တော်တော်လေးရှင်းရှင်းလင်းသိရမယ့်ကိစ္စဖြစ်ပါတယ်ခုမှနော်မကြောက်တယ်လို့လောက်နေတာဟိုကနေပြီးတော့အထိလာဖမ်းသွားတာဘာမှမပြောရဘဲနဲ့ဒီလိုလိုရတဲ့ကိစ္စဖြစ်လာတယ်နိုင်ငံသားတိုင်းသိပိုင်ခွင့်ရှိတဲ့ကိစ္စဖြစ်လာတယ်ဟုတ်တယ်ဒီနိုင်ငံမှာရှိတဲ့မြေတလက်မှဖြစ်ဖြစ်တစိတစံဖြစ်ဖြစ်တပုံဖြစ်ဖြစ်အဲ့ဒါနိုင်ငံသားအားလုံးပိုင်တာတယောက်တည်းပိုင်တာမဟုတ်ဘူးဦးမင်းအောင်လည်းတော်တော်ပိုင်တာမဟုတ်ဘူးတော်အောင်ဆုံးကျော်တဲ့ပိုင်တာမဟုတ်ဘူးဘသူဘွားကပိုင်တာမဟုတ်ဘူးဒီနိုင်ငံမှာရှိတဲ့မြေတမုံတသားအစမြန်မာနိုင်ငံသားအားလုံးပိုင်ဆိုင်တာဒါကြောင့်ကိုပိုင်ဆိုင်ကိုပိုင်ဆိုင်တဲ့နိုင်ငံပိုင်တဲ့ထဲကတန်မိုးရှိတဲ့ပစ္စည်းတွေကိုဈေးပေါပေါနဲ့ထွက်သွားမယ်ကိစ္စမျိုးဖြစ်လာရင်ဖြစ်လာခဲ့မယ်ဆိုရင်တားမြစ်ကမှာကန့်တရမှာပိတ်ပရန်ကျွန်တော်တို့လုပ်ကျွန်တော်တို့သိပိုင်ခွင့်ရှိတယ်ကျွန်တော်တို့သိပိုင်ခွင့်မရှိပါဘူးဆိုရင်ကျွန်တော်တို့အာဏာရှင်လိုတော့အုပ်ချုပ်ရှင်းရှင်းလေးပဲမင်းတို့သိပိုင်ခွင့်မရှိဘူးမင်းတို့လည်းမဆိုင်ဘူးမင်းတို့ဘာဖြစ်ပါဦးဆိုမင်းတို့အာဏာအဲ့ဒါဆိုရင်အာဏာရှင်လိုတော့အုပ်ချုပ်ပဲဘာမှခုပြုမနေဘူးအာဏာရှင်လိုပဲတနတ်သားပြအုပ်ချုပ်ပြီးတော့ရှင်းရှင်းလေးဘာမှဒီမိုကရေစီကောင်းစေခံမနေနဲ့ရှင်းတယ်အဲ့ဒါဆိုကျွန်တော်မပြောတော့ဘူးပါဇက်ပိတ်နေနေဒါပေမဲ့ပုံမှန်လေးပြောရင်တော့တိခွင့်ရှိတယ်တိဖို့လိုရတယ်တိပိုင်ခွင့်ရှိရတဲ့အတိုင်းပေးမသိဘူးဆိုရင်တော့ပေးမသိတဲ့သူမှသာတာဝန်ရှိတယ်ကျွန်တော်တိဖို့တောင်းဆိုပေးမသိလို့သူတို့မသိတာပေါ့နော်ကျွန်တော်ပုံမှန်လေးပြောတာဒါကြောင့်အစိုးရအနေနဲ့လည်းရှင်းရှင်းလေးလုပ်ဖို့လိုတယ်တရုတ်တွေအနေနဲ့လည်းဒါကိုရှင်းရှင်းလေးလေး message ပေးဖို့လိုတယ်ကျွန်တော်ရှင်းဈေးပေါ်ပေါ်နဲ့ဗျာဟိုခင်ဗျားဟိုဟိုပေးခြင်းဆိုလို့ပေးပြီးတော့လုပ်သွားတာဟာမျိုးဆိုရင်တော့ဒါကတော့မတရားတာပဲဒါကတော့ကျွန်တော်တို့ကိုစော်ကားတာကျွန်တော်နိုင်ငံသားတွေကိုစော်ကားတာပဲတရုတ်နိုင်ငံကကျွန်တော်နိုင်ငံသားတွေကိုမင်းတို့နိုင်ငံငယ်လေးမို့လို့မင်းတို့မြန်မာတွေစီလုံးညီုံမရှိတဲ့နိုင်ငံကွာငါတို့ကဘာထင်ကြီးကြလို့လဲဆိုရင်ကျွန်တော်တို့ကိုစော်ကားနေတယ်အတူတူဒါကကျွန်တော်တို့ပွင့်နေပဲပွင့်မလို့နေမဲ့တဲ့ပဲပြောတာဒါကတော့တရုတ်နိုင်ငံတွေဒီလိုမျိုးစော်ကားပိုင်ခွင့်မရှိဘူးလို့ကျွန်တော်မြင်တယ်ဒါဒီတရုတ်ကိုပြပြတာပေါ့နော်နောက်တစ်ခုကဒီမြေချတတ်တူကိစ္စကဟို2.8နဲ့ဖြစ်တဲ့ကိစ္စဇလန်ဒီနောက်ဆက်တွဲတွေရှာအောင်မယ်နောက်ထပ်လိုက်အောင်မယ်နောက်ထပ်အိဆုံးနဲ့စီးရင်ထပ်ထွက်လာအောင်လို့ယူဆတယ်တရုတ်ကတော့ဗျာသူ့နိုင်ငံသားဟုတ်ပဲအသေးတန်ကိုကိုကျော်တူးပြီးတော့တုံနိုင်ငံသားအသေးတန်ကိုယူမှာမြန်မာနိုင်ငံသားတွေတည်တာကိုသူခေါင်းထဲမှာမဟုတ်အတာဝန်ယူရမှာတရုတ်နိုင်ငံသားတွေတာဝန်ယူရမှာတာဝန်ခံရမှာတရုတ်ကုမ္ပဏီတွေတာဝန်ခံမြန်မာကုမ္ပဏီဆော့ဖို့တာဝန်မြန်မာနိုင်ငံသားတည်တဲ့လူတွေကိုလည်းမိသားစုတွေကာဝယ်ဆောက်ရှောက်ဖို့ဘာလို့လုပ်ငန်းခွင်တွေမှာတည်ဆုံးမှုကိုခင်ဗျားတို့ကာဝယ်ဆောက်ရှောက်တာဝန်ရှိတယ်တရုတ်နိုင်ငံသားတည်တာကိုပဲအသေးတန်ဖော်ပြီးမြန်မာနိုင်ငံသားတည်တာတော့မင်းတည်တယ်မင်းလို့ဟောပစ်ထားတာမျိုးလုပ်လို့မရဘူးအဲ့ဒါတရားမဝင်အဲ့ဒါဆိုရင်ခင်ဗျားတို့ကျွန်တော်တို့စော်ကားတာလွန်သွားပြီလို့ပြောရရှင်းရှင်းလေးပြောတာနော်ကဲဒါတော့ကျွန်မရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့မီရှာတတူတူတဲ့ဆာကိစ္စမှာတော့ဒီတရုတ်နိုင်ငံသား3ယောက်
တို့တေးသွားလို့ပြောတယ်ပေါ့နော်အဲ့တော့ဒါတွေကသူတို့အစိုးရမသိဘဲနဲ့ဒီစကားစမသိဘဲနဲ့လုံးလုံးမရတဲ့ကိစ္စတွေပေါ့နော်အခုမှသူတို့မသိတယ်လို့လုံးနေနောက်ပြီးတော့အခုမှပဲဒီတရုတ်နိုင်ငံစိန်ခေါ်တာလို့ပါလို့နေပေါ့နော်ဟိုကနေပြီးတော့ဒီစေးမိမှလေးနဲ့စေးမိတဲ့လူတွေဖမ်းသွားတာမှသူတို့ဒီတိုင်းပဲလက်ပိုက်ကြည့်နေတဲ့ကိစ္စပေါ့နော်ဟုတ်ကဲ့ပြီးတော့ဒီလောက်ပါပဲနော်စာဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတော့ကျွန်တော်ပြန်တွေ့ကြမယ်နော်